ပြည်အပြည့်တကြီးမင်္ဂလာပါရှင်ဒီနေ့မှာတော့ရန်ကုန်တရိတ်ဆန်ဥယျာဉ်မှာပြည်သူအခြေတော်စင်မာကြီးမုံမုံရဲ့အသက်80ပြည့်မွေးနေ့ကိုကျင်းပပြုလုပ်ခဲ့ပါတယ်ရှင်ရုံးပိတ်ရဖြစ်တဲ့အပြင်စင်မာကြီးမုံမုံရဲ့မွေးနေ့အထူးစီစဉ်တွေလည်းရှိရတဲ့အတွက်ကြောင့်လာရောက်လည်ပတ်သူများပြခဲ့ပါတယ်အဆိုပါပွဲမှာစင်မာကြီးမုံမုံအတွက်မွေးနေ့ကိတ်ခွဲခြင်းမုံမုံနဲ့အတူဓာတ်ပုံရိုက
င်အုတ်ချုပ်ရေးမှုဦးတန်းမြင့်ထွန်းကလာရောက်လည်ပတ်သူတွေကိုကျေးဇူးတင်အမှာစကားပြောကြားခဲ့ပြီးတော့စင်မာကြီးမုံမို့အတွက်မွေးနေ့ဆုတောင်းစကားကိုလည်းပြောကြားခဲ့ပါသေးတယ်ထွန်းလဲရောင်ချီရှန်အိုစီအဖွဲ့ရဲ့ဖျော်ဖြေမှုအပြီးမှာစင်မာကြီးမုံမို့ရဲ့မွေးနေ့ကိတ်ခွဲပြီးနောက်မွေးနေ့အခမ်းအနားပြုဆောင်ခဲ့ပါတယ်ကိုတမဦးခွန်စန္တာကကရပြည်နယ်လွမ်းကော်ဒေသမှာဖမ်းဆီးမိခဲ့တဲ့အသက်9နှစ်အရွယ်စင်မလေးကိုသူ့ဇနီးအမည်နော်မိုမိုကိုအစွဲပြုပြီးမိုမိုလို့အမည်ပေးခဲ့ပြီးတဲ့နောက်မှာ1962ခုနှစ်ဇွန်6ရက်မှာရန်ကုန်တရိတ်ဆိုင်ရုံကိုပို့ဆောင်လှူဒန်းခဲ့ပါတယ်။2016ခုနှစ်အောက်တိုဘာလမှာအနားယူခဲ့တဲ့စင်မကြီးမိုမိုရဲ့အသက်60ပြည့်မွေးနေ့ကစပြီးနှစ်စဉ်နှစ်တိုင်းအောက်တိုဘာလမှာမွေးနေ့ပွဲကိုရန်ကုန်တရိတ်ဆိုင်ဥယျာဉ်မှာကျင်းပလေးရှိပါတယ်။ဒီနေ့တင်ဆက်ပေးခဲ့တာကတော့ရန်ကုန်တရိတ်ဆန်ဥယျာဉ်ကစင်မကြီးမုံမိုရဲ့မွေးနေ့ပွဲလေးပဲဖြစ်ပါတယ်။မုံမိုရဲ့မွေးနေ့အထိမ်းအမှတ်အဖြစ်ကျင်းပတဲ့ပွဲလေးကိုအောက်တိုဘာ28ရက်ကနေ30ရက်အထိရန်ကုန်တရိတ်ဆန်ဥယျာဉ်မှာကျင်းပမှာဖြစ်တဲ့အတွက်မနက်ဖြန်တည်းကသွားရောက်လည်ပတ်နိုင်ပါသေးတယ်ရှင်။ကြည့်ရှုအားပေးတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ပျော်ရွှင်စရာသတင်းချက်အခါသမယလေးဖြစ်ပါစေရှင်။